ပြည်သူချင်းမင်းသမီးလေးဌာနမှနေတာဟာငယ်ဘဝကဖခင်ဖြစ်သူနဲ့ပဲကြည်ပြင်းခဲ့ရပြီးမိခင်မြတ်တာကိုငယ်ဘဝကလည်းကငတ်မှုခဲ့ရသူဖြစ်ပါတယ်။ သူမဟာအများအစိုးတော်လည်းအမြဲကြိုးစားပေးနေသူဖြစ်ပြီးနှလုံးသားရောလူရောအရန်ကိုလှတဲ့တက်ရှိနတ်သမီးတပါးလို့တင်စားခေါ်ထိုက်သူလည်းဖြစ်ပါတယ်။အချစ်စစ်အချစ်မှန်ကိုငတ်မှုခဲ့ရတဲ့သူမဟာအိမ်နောက်ကြတော့လည်းအိမ်နောက်ရေးကံမကောင်းခဲ့ပဲကြံရည်ဖြစ်ခဲ့ရရှာပါတယ်။ကိုကိုကိုတေချောင်းချံပြီးတင်စည်းတောက်ခဲ့ပေမဲ့လည်းဆရာဝန်တွေကဲခဲ့လို့တေကံမရောက်ခဲ့သူပဲဖြစ်ပါတယ်။ လူတိုင်းရဲ့အမြင်မှာတော့ကဲရဲ့ဇာရီဆိုပေမဲ့လည်းလောကဓာတ်မုန်တိုင်းကိုခါးသီးစွာဖျက်ကျော်ခဲ့ရပြီးကားမောင်းတုံးကလည်းတေကံမရောက်ခဲ့သူတယောက်ဖြစ်ပါတယ်။သူမဘဝရဲ့အချစ်ရဆုံးဖခင်ဟာကင်ဆာရောဂါဖြစ်တော့သူ့ရဲ့ရှာဖွေထားတဲ့စီစဉ်ရွယ်အပြင်အကျွေးတင်ခံပြီးအဆုံးထိကုသပေးခဲ့တာဖြစ်ပါတယ်။အခုတော့တကယ်ကိုဘဝအဆုံးသက်သွားပြီဖြစ်တဲ့မင်းသမီးလေးထံမူနေတာဟာမြစ်ထဲ
ရောက်ခဲ့တဲ့မိခင်ကရောက်ချေးအနေနဲ့ဖက်တန်း30ယူပြီးအမှုကိုစီအေးခဲ့တာကိုပရိသတ်တွေအားလုံးကမကြည်မနှက်ဖြစ်နေကြတာဖြစ်ပါတယ်။သူမရမ်းချေရတဲ့ဖခင်ကိုစေကူတာဖို့အတွက်အကျွေးတွေအများကြီးယူခဲ့တဲ့ထံမူနီတာဟာအဲ့ဒီအကျွေးတွေကျေလူနီးပါးရဖို့အတွက်အလုံးလုံးဈေးရောင်းလူပညာရှင်နဲ့စူးစမ်းလောက်ကိုင်းနေရင် အချစ်စနဲ့သူ့ကိုအရန်ချစ်တဲ့သူ့ရဲ့ချစ်သူကောင်းလေးနဲ့အေးချမ်းစွာအတူတူဖြတ်တန်းနေချိန်မှာအခုလိုပဲကဲဆူးမှုမှောင်ကြခဲ့ရတာဖြစ်ပါတယ်။ထံမူဟာသူ့ဘဝကိုသူအရန်ချိန်နှက်နေပြီးအဖေမရှိတော့ပေမဲ့ချေရတဲ့သူနဲ့သူ့ရဲ့ဘဝကိုအေးအေးချမ်းချမ်းလေးဖြတ်တန်းနေချိန်မှာတင်မင်းကခေါ်သွားရတဲ့ဆိုပြီးပရိသတ်တွေကလည်းယူကြုံမရဖြစ်နေကြတာဖြစ်ပါတယ်။ မတရားသိဆုံးခဲ့ရတဲ့ထံမှုအတွက်အမှုမှန်မပေါ်ပေါက်ခင်မှာမိခင်ဖြစ်သူကလည်းငွေယူပြီးအမှုကိုချိန်အေးခဲ့တာကြောင့်ထံမှုလောက်တနာစရာကောင်းတဲ့သူမရှိတော့ဘူးရဲ့လို့ပရိသတ်တွေကများစွာစိတ်မကောင်းဖြစ်နေကြတာဖြစ်ပါတယ်။မိမတိုင်းကမိခင်ဖြစ်ကြတာမဆမ်းပေမဲ့တားသမီးရဲ့ရပိုင်ခွင့်ကိုပဲအခွင့်အရေးယူချက်တဲ့မိခင်စိတ်ထဲတဲ့ထံမှုရဲ့မိခင်ကိုတော့အားလုံးကမကြည်မနှက်ဖြစ်နေကြတာတွေ
ဒီလိုမျိုးပြည်တင်ပြောဆိုနေကြတာလည်းတွေ့ရပါတယ် လူတီသွားပြီမယ်ပရိသတ်တွေရဲ့ရင်ထဲမှာတော့အမြဲတမ်းရှင်သန်နေတဲ့နတ်သမီးလေးလို့ခေါ်တွင်ရောက်တဲ့မြင်းသမီးလေးထံမူနေကြတယ်သူယုံကြည်တဲ့ဘုရားသခင်ရဲ့ရင်ခွင်ထဲမှာအချစ်ဆုံးဖခင်နဲ့အတူဤကျမ်းစွာနားယူနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်စိတ်ဝင်စားဖွယ်တဲ့တဲ့အကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ Channel 5ကို Subscribe လုပ်ပြီးဘေးကခေါင်းလောင်းလေးက